ပြစ်စီတည်းရပါတော့အဲ့တော့ကျွန်တော်တို့ခြေဓာတ်တွေမလုံးခဲ့တာလေဘာဖြစ်လို့များ CRPH ကနေ OFP ကနေပြီးတော့ကျွန်တော်တို့ကိုကူညီတာလေကိုရအောင်တို့ကကူညီတာလေပေါ့နော်အဲ့ကျွန်တော်တို့အလုံးမလုံးဖဲနေတော့ကျွန်တော်တို့ဘယ်သူမှတော့မကူညီပါဘူးကျွန်တော်တို့ရှေ့ချောင်းမကြနိုင်ပဲနဲ့တက်တင်အောင်ကြနိုင်ပဲနဲ့တော့မကူညီဘူးပေါ့နော်တကယ်လဲကျွန်တော်တို့ညီရင်မှာအလုံးလုံးနေတဲ့အဖွဲ့ငွေလို့ဒါလေဒါကိုရင်အောင်နဲ့အတူတူ CRPH OFP ကညီကုန်မနှဟာတွေအားလုံးကပူးပေါင်းပြီးတော့ကျွန်တော်တို့ကူညီပေးတာဖြစ်တဲ့အတွက်အဲ့ဒီ mission တွေကိုကျွန်တော်တို့အာ video file တွေထဲမှာလည်းကျွန်တော်တို့ပြောတယ်ပေါ့နော်အာ video file တွေထဲမှာလည်းဘယ်လန်ကတော့ဒီကျွန်တော်တို့sorry ဒီဘယ် mission တွေတော့ကျွန်တော်တို့ပေါ့နော်လောက်ခဲ့တယ်ဘယ် color နဲ့ဘယ် color အထိ mission တွေဆက်စားခုလောက်ခဲ့တယ်လို့ကျွန်တော်တို့ပြောထားတယ်အားလုံးမင်္ဂလာပါ freedom of myanmar channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တည်ထူတည်ကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့် subscribe လောက်ထားဖို့တောင်းဆိုလိုက်ပါတယ်နိုင်ငံဆွေရဲတောင်းတချက်တွေကိုဝင်ရောက်ကြည့်ရှုလေးလာဝေဖန်တောင်းတကြပါမျှအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်အဲ့အသေးသေးကတော့ကျွန်တော်တို့ page မှာတော့ကျွန်တော်တို့မတင်ဘူးဘယ်မှာတင်လဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ PRF ပေါ့နော်PF page အောင်မှာကျွန်တော်တို့တင်ထားတာရှိတယ်အဲဒီကျွန်တော်ထုတ်ပြန်ကြေညာချက်တွေအများကြီးလုပ်တယ်အဲကျွန်တော်ရဲ့ပထမဆုံး live ပါအဲကျွန်တော် stream လင်းတဲ့ live လေးမှာလည်းကျွန်တော်ပြောခဲ့မှုတာရှိပါတယ်ခင်ဗျာအဲ့ဒါဘာလဲဆိုရင်ကျွန်တော်တို့ကဒီကြေညာချက်တွေကိုထုတ်ပြန်တဲ့အချိန်မှာကျွန်တော်တို့ကမြေပြင်ကတခြားအဖွဲ့နဲ့ကျွန်တော်တို့မတူဘူးပေါ့နော်တခြားအဖွဲ့ဆိုတာဒီလိုပါဟိုတကယ်မြေပြင်မှာတိုက်ပွဲဝင်နေတဲ့အဖွဲ့နဲ့ UG တွေနဲ့ကိုကျွန်တော်ပြောတာပါနော်အဲ့တော့ကျွန်တော်တို့ကတန်းပြီးတော့ဒီ mission တစ်ခုပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ကတန်းပြီးတော့တင်ညာကြထုတ်လို့မရကျွန်တော်ကဘာလို့ရလဲဆိုလို့ရှိရင်ခုရဲဘော်တွေရဲ့ပြန်ကြီးတော့လုံခြုံရေးနေရာရောက်ဖို့ကျွန်တော်တို့ဆောင်ရတယ်ဒီအဲ့မှာလုံခြုံတဲ့နေရာရောက်လို့မကောင်းသူတို့ရဲ့ဒီစစ်ခွေးတွေရဲ့လိုရက်ကတော့အလုံးပြည့်တဲ့အတိုင်းပါနော်ကျွန်တော်တို့မစ်ရှင်တစ်ခုခုများပြီးသွားပြီဆိုရင်တော့အဲ့နောက်မှာရှိနေတဲ့လူတွေအကောင်လုံးလမ်းဘိတ်စစ်တာတို့အကြောက်ကန်လိုက်စစ်အိတ်ဆို့စစ်ဆင်းမှုတွေကျွန်တော်အများကြီးရှိတယ်ပေါ့နော်အဲ့တော့အဲ့လိုမျိုးရုပ်ရုပ်ဖြစ်သွားတဲ့အခြေအနေတွေအများကြီးငြိမ်သက်အောင်လို့ကျွန်တော်တို့ဆောင်ပေးရတယ်ပေါ့နော်ကျွန်တော်တို့ဆောင်ရတယ်ပြီးရင်ရဲဘော်တွေကလည်းဒီနေရာမှာလုပ်ပြရတယ်ကျွန်တော်တို့အဲ့နေရာမှာဆက်နေလို့မရဘူးကျွန်တော်နောက်ထပ်တနေရာလုံခြုံတဲ့ safe house တွေကိုကျွန်တော်တို့ပြောင်းရတာတွေအများကြီးလုပ်ရတယ်ဒါကြောင့်မို့လို့လဲကျွန်တော်တို့ရဲ့ထုတ်ပြန်ကြေညာချက်တွေဒီနောက်ကျနေတာဖြစ်ပါတယ်ဒါလေးကိုလည်းပြည်သူတွေနေနဲ့နားလည်ပေးဖို့လဲကျွန်တော်မေတ္တာရခံခြင်းပါတယ်ချက်စိန်နဲ့တရင်းညီမထုတ်ပြန်နိုင်တဲ့အကြောင်းလေးရဒါကြောင့်ပါကျွန်တော်တို့ဒီကလုံခြုံရေးအခြေအနေအကြောင်းပေါ့နော်လုံခြုံရေးအခြေအနေအကြောင်းကျွန်တော်တို့ထုတ်ပြန်နိုင်ခြင်းမရှိပေမဲ့အဲကျွန်တော်တို့ရဲ့ထုတ်ပြန်လို့ရတဲ့အချိန်မှာတော့အားလုံးလည်းကျွန်တော်တို့ campaign page မှာကြည့်နေကြလူတွေဆိုရင်တော့သိပါတယ်ခင်ဗျာကျွန်တော်တို့ရဲ့ PRF ကနေပြီးတော့ PRF page ရှိတယ်ကျွန်တော်တို့ရဲ့ Twitter ဆက်စင်ရေးသည်ပြည်သူ့တော်လှန်ရေးအင်အားစု People's Revolutionary Force အောက်က PRF အောက်ကသွားတာဖြစ်တဲ့အတွက်ဒီ PRF ရဲ့ main page လည်းရှိပါတယ်သတင်းထုတ်ပြန်ကြေညာတဲ့ page ပေါ့နော်ကျွန်တော်လည်း share ထားတာရှိပါတယ်ဒါအဲ့ဒီ page မှာဝင်ပြီးတော့ကျွန်တော်တို့ရဲ့ mission အသေးစိတ်တွေကျွန်တော်တို့ကြည့်လို့ရတယ်ဒါပေမဲ့ဒီမှာမကြည့်ရတဲ့လူတွေပေါ့နော်ဟိုအဲပိတ်ကိုတောင်းမကြည့်ချင်တဲ့လူတွေအောင်ရှိနေရဆိုရင်တော့ကျွန်တော်ကဒီ live တဲမှာပဲကျွန်တော်ပြောပြမယ်ပေါ့အဲ့တော့ mission လေးဘာတွေလောက်ထားခဲ့ရလဲဆိုတာလေးကိုကျွန်တော်ဒီမှာပြောပြပါမယ်အဲ့တော့ကျွန်တော် comment လေးလည်းနေကြည့်ကြည့်ပေးပါမယ်နော်ဟုတ်ကဲ့ပြည့်စုံသူမြန်မာကျေးဇူးများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့ထိုင်းရမြန်မာတွေကအခုရမှသိတာလေဟုတ်ပါတယ်ခင်ဗျာကျွန်တော်တို့က campaign လေးကစနေတာကြာပြီအရင်တော့ကတော့ကျွန်တော်တို့ကဘာပြဿနာရှိလဲဆိုတော့ချီတာတွေက UG တွေဖြစ်တဲ့အတွက်ကိုတောင်းပြီးတော့ညီကျမဒီရုံလုံးပြလို့မရဘူးပေါ့နော်တခြားတိုင်ရင်တစ်ဖွဲ့တွေလိုမျိုးဆစ်လက်နဲ့တွေနဲ့ဆုဝဲဆက်တာဒါတော့ကျွန်တော်အခုကအခန်းထဲမှာမဟုတ်လို့ဒါကျွန်တော်ဒီလိုဝတ်ထားလို့ရတာပေါ့နော်တကယ်ကနေရာဆိုရင်ကျွန်တော်လည်းမရပါဘူးအဲ့တော့ကျွန်တော်ကလက်နက်တွေပြပြီးတော့ဝတ်စားနေတဲ့ကျွန်တော်တို့ပြည်သူတွေဆရာတက်ကြွားပို့ပြီးတော့လှူကြအောင်ကျွန်တော်တို့မှလှုံ့ဆော်အခွင့်အရေးမရှိပါဘူးမလှုံ့ဆော်နိုင်ပါဘူးအားလုံးကိုလည်းကျွန်တော်တို့ခြေတာတွေကလူတိနဲနေတာဖြစ်ပါတယ်ခင်ဗျာဒါပေမဲ့ကျွန်တော်တို့ဟုတ်ပြီလူတိနဲတဲ့ဆိုရင်လည်းတချို့တီးခဲ့တဲ့ mission တွေရှိတယ်အဲ့တော့ဒါကခြေတာ operation ကနေလုပ်ခဲ့တာပါလားဆိုတော့သိအောင်ကျွန်တော်ဒီမှာအဲ့ဒီ mission တွေကျွန်တော်ပြောပြပါမယ်မဟုတ်ရင်ကျွန်တော်တို့ကဘာဖြစ်လဲဆိုတော့တခါကျဟိုပြီးခဲ့တဲ့ live တွေမှာကျွန်တော်တို့ကြည့်တယ်ပေါ့နော် live တွေကကြည့်ရချင်းမှာဘာတွေ့လဲဆိုတော့ကျွန်တော်တို့ရဲ့ PF တာဝန်ခံပါတယ်ပြီးတော့ UG တာဝန်ခံပါတယ်နောက်ဒီ UG လေးတွေပါတဲ့ live ရှိရပေါ့เนาะဒါအားလုံးသိပါလိမ့်မယ်ရန်ကုန်ချီတာလာပြီဆိုပြီးတော့ကျွန်တော်တို့ live လေးတွေလွှင့်နေလွှင့်နေရရှိရပေါ့เนาะဆိုတော့အဲ့ဒီမှာဖြစ်လဲဆိုတော့ comment လေးတချို့တွေမှာချီတာတွေကရန်ကုန်လာနေပြီလာနေပြောတာမရောက်ကြသေးဘူးလားကိုကလူတွေအားမလို့အားမရစကားလေးတွေကျွန်တော်တို့ကြားရတယ်လာနေရောနဲ့လာနေရောတယ်ဘာမှလဲရောက်မလာသေးဘူးလားပေါ့เนา
အဲ့တော့ဒါဒီချိန်လေးက live ကိုအစားဆုံးကြည့်တဲ့လူတွေကဆိုလို့ရှိရင်တော့နည်းနည်းနားလည်မှာပါခင်ဗျ။အာ live ကိုအစားဆုံးကြည့်တဲ့လူတွေကတော့ချီတာကဘာကြောင့်တော်တဲ့ရောက်နေရလဲ။ဒါဖြစ်လို့ဒီလိုမျိုးလေးလွင့်လာလဲဆိုတာကိုကျွန်တော်တို့အာ live မှာကြည့်တဲ့လူတွေဆိုတော့နားလည်ပဲပေါ့နော်။ဒါပေမဲ့ဟို live ကိုအစားဆုံးမကြည့်ဖြစ်နဲ့အာဒီရေးထားတဲ့ကျွန်တော်တို့ရဲ့ live caption ကိုကြည့်ပြီးတော့အာဒါဆိုရင်တော့ချီတာခုမှလာမှလာလို့တွေးနေရမျိုးတွေရှိရပါတော့ကျွန်တော်တို့ကလည်းနေရလာပါတော့ကိုချီတာတို့ဒီမှာတော့ဘယ်လိုပဲခွေးရတော့ဘယ်လိုတောင်းကျမ်းနေလို့ဘယ်ကောင်တွေကဘယ်လိုတောင်းကျမ်းနေလို့ဆိုပြီးတော့ရေးတဲ့ comment လေးတွေအာနောက်တစ်ခုကျွန်တော်ရဲ့ဒီကျွန်တော်တို့ရဲ့ပေါ့နော်ဒီ campaign ချက်ပေါက်မှာလည်းလာပြောတာလေးရှိတယ် CV လေးမှာလည်းအာဘယ်လိုမျိုးအာကျွန်တော်တို့ကဒီနည်းနည်းစော်သေးခြင်းတွေပေါ့နော်ဘယ်နေရာမှာတော့ဘယ်ဂိတ်မှာတော့ဘယ်ကောင်တွေကတော့ဘယ်လိုရှင်းနေပြီဆိုတာမျိုးလည်းရှိတယ်နောက်ကျွန်တော်တို့လည်းအာ page တွေမှာလည်းလာပြီးတော့ synchro နေရာရှိတယ်ဒါပေမဲ့ကျွန်တော်တို့လည်းအတက်နိုင်ဆုံးတော့အာဒီဒီကိုဘလေးထားထောက်ပတ်နေပါတော့ပြည်သူတွေကျွန်တော်တို့အာအကောင်ဆုံးကျွန်တော်တို့ပြန်လည်ဖြည့်ချားပေးပါတယ်ပြန်လည်ပြီးတော့ဖြည့်ရှင်းပေးတယ်ပေါ့နော်အကယ်၍ကိုဘအာကျွန်တော်တို့ရဲ့ချီတာတွေပေါ်မှာတခုခုအာကျူးလွန်လာကျူးလွန်လာမှာပေါ့နော်စကားအဖြစ်အဲပြောထားတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ admin တွေကလည်းပြီးတော့ပြန်ပြီးတော့တုတ်ပြန်တော့တုတ်ပြန်တာမျိုးတွေတော့ရှိပါတယ်ခင်ဗျအာဒါလေးလည်းတချို့အာနည်းလေးနားလည်မှုလွဲတာလေးရှိလို့ရှိရင်လည်းပေါ့နော်ကျွန်တော်တို့ admin တွေဘက်ကနားလည်ပြပါလို့လည်းကျွန်တော်ဒီမှာတောင်းဆန်းခြင်းပါတယ်အဲ့တော့ကျွန်တော်တို့ဟုတ်ပြီအဲ့ကျွန်တော် mission တွေအကြောင်းပြောပြမယ် mission တွေဆိုတာကထက်လုံးမဲ့ဟာရမဟုတ်ဘူးเนาะဒါကြောင့်မှားပြီးတော့အခုမှလုံးမှာလားဆိုတာမျိုးဖြစ်မှာဆိုတော့အဲ့တော့ကျွန်တော်တို့အရင်တော့ဒီလိုမျိုးခြိတာရလို့လူမသိလာခင်တုန်းကကျွန်တော်တို့ရန်ကုန်မှာလုပ်ခဲ့တဲ့ mission တွေရှိတယ်အဲ့တော့အဲဘာရှိလဲဆိုတာကိုအဲ့ကျွန်တော်ဒီမှာပြန်ကြည့်တော့ပြောပြပေးမှာပေါ့နော် mission ဆက်ဆက်ကိုရှိရအဲ့တော့အားလေသိချင်ကြလားဗျအာကျွန်တော်တို့ကြောတဲ့မှာကြောတဲ့ပေါ့နော်အဲ့တော့ဟုတ်ပြီခြိတာတွေကအခုလမ်းဝတက်လာပြီဘာလို့လမ်းဝတက်လာလဲဒါလဲကျွန်တော်တို့အရင် live မှာပါကျွန်တော်တို့ပြောပြသားပေါ့နော်ဟို UG ကအရေးကြီးတယ်လို့ပြောရတာဘာဖြစ်လို့လမ်းဝတက်လာလဲဆိုတော့ကျွန်တော်တို့အရင်တူတူဟိုးဟိုးနဲ့ကျွန်တော်တို့လှုပ်ရှားတယ်လှုပ်ရှားတဲ့အချိန်မှာအောင်မြင်မှုတွေလည်းရတဲ့တော့ကျွန်တော်တို့ရခဲ့ပါတယ်ဒါပေမဲ့လည်းဆိုတော့ကြရတဲ့လူတည်နေတဲ့အပိုင်းမှာကျွန်တော်လုပ်တဲ့အရာတွေဒီအလက်လက်ခဲငှားရတဲ့ကိစ္စရတွေရှိတယ်လုံခြုံရေးရကျွန်တော်တို့ဘတ်ဂျက်လုံရင်လိုသလိုမသုံးနိုင်တဲ့နေထိုင်မှုတွေမှာကျွန်တော်တို့ရေဖို့တွေမှာလည်းတစ်ခါကြရင်အထိခိုက်တယ်ကျွန်တော်တို့ရှိပါတယ်။ဒါကြောင့်မို့လို့ကျွန်တော်တို့ကနောက်ဆုံးတော့ဒီ mission တစ်ခုဖော်ဖို့ဆိုရင်ကျွန်တော်တို့ပွင့်လင်းပြောရင်တော့ပတ်သက်အများကြီးကုန်တယ်။ဒါဆိုတော့ mission မှာတုံးလိုက်တဲ့ဥမာထောက်ရတော့ကျွန်တော်တို့နနသီးဆိုတယ်နနသီးပေါ့နော်အဲ့ဒီတလုံးနဲ့ကျွန်တော်တို့မရအောင်အဲ့တလုံးရဲ့ကုန်ကြစိတ်ပဲအဲ့ဒီ mission ရဲ့ကုန်ကြစိတ်မဟုတ်ပါအဲ့ဒီမှာကျွန်တော်တို့ဒီ mission ကိုလုပ်ဖို့အဲ့ဒီကိုသွားပြီးတော့စနင်းလာရတဲ့အချိန်တွေကျွန်တော်တို့ရဲဘော်တွေရဲ့လုံခြုံရေးအသွင်ယူပြီးတော့မြေပြင်မှာနေရတဲ့အနေအချိန်တွေအဲ့ဒီအတွက်တွေပါကျွန်တော်တို့ကရင်းနှီးထားရတာရှိရဲဟိုအစပြောလို့ကနော် mission လောက်တာပဲအာဘုံလေးနဲ့လက်ဘုံလေးနဲ့ဖောက်လိုက်အောင်ပြီးတာပဲပေါ့နော်ဒါမှမဟုတ်လည်းတနက်နေ့ဝင်ကြည့်တာပဲဘာလို့ကုန်ကြစိတ်ရှိမှလဲဆိုတော့အဲ့လိုမဟုတ်ပါဘူးခင်ဗျအာဒီကျွန်တော်တို့ကဘာလို့ဒီကုန်ကြစိတ်ကိုတက်တဲ့အချိန်ညလက်လက်ဖို့ပဲကျွန်တော်တို့တက်မရဘူးဗောနော်ဆက်ပြောတဲ့အာပြည်သူတွေကိုအဲကျွန်တော်တို့ပြည်သူတွေကိုဒီအသွင်ယူကျွန်တော်တို့ကမထိခိုက်အောင်ထိခိုက်မှုအနည်းဆုံးရှိရအောင်ကျွန်တော်စနေနေရရှိရဗောနော်လူတွေပြောရင်တော့အချိန်တွေဆောင့်ကြည့်ရတယ်ကျွန်တော်တို့ဒီ safe house တွေမှာနေပြီးတော့ဖအသွင်ယူတဲ့ပုံစံမျိုးတွေနဲ့ကျွန်တော်တို့နေရတယ်နေပြီးတော့မှဘာလို့ရလဲဆိုတော့အာကျွန်တော် mission ရပြီပေါ့နော်ဆောင်ရလို့ရပြီအချိန်နေစိတ်ချရတဲ့အချိန်တွေကြောင့်ကျွန်တော်တို့ဥမာတက်ပြဘုံနဲ့တက်ခိုက်တာဖြစ်စေဝင်ရောက်တက်ခိုက်တာဖြစ်စေကျွန်တော်တို့လုပ်ပါတယ်ပြီးလို့ရှိရင်ကျွန်တော် beginning နဲ့ပြန်ပြီးဆုတ်ခွာရတယ်ဆုတ်ခွာဖို့ကြိုးစားတယ်ကြိုးစားပြီးလို့ရှိရင်ကျွန်တော်တို့ကအများဆုံးခြေရချောက်ရတယ်ပေါ့နော်ခြေကြီးတွေမှာမလိုလားတဲ့ကြံစည်နိုင်ခင်ကျွန်တော်တို့အမျိုးအလုံလားအချိန်တွေဖြစ်တဲ့အခါကျတော့ဒီကုန်ကြစည်ကအဲ့ဒီအပိုင်းတွေမှာကျွန်တော်တို့အများကြီးရှိတဲ့အခါကျတော့ကျွန်တော်တို့နောက်ပိုင်းကျတော့မတက်နိုင်တော့ဖြစ်လာတာပေါ့နော်အဲ့ဒါကြောင့်မို့လို့လေကျွန်တော်တို့ကအဖွဲ့တိုင်းရင်ပြီးတော့မှာကဲဒါဆိုရင်တော့တို့ကလောဆယ်ပတ်စံရှာမယ်ပေါ့နော်ရေမုံငွေလေးကျွန်တော်တို့ရှာမယ်ပြီးတော့ရှင်ကျွန်တော်တို့မှန်းထားတဲ့ machine တွေအများကြီးရှိသေးတယ်အဲ့ဒီ machine တွေတော့ကျွန်တော်ပြောမှာမဟုတ်ပါဘူးဟိုဒီတန်းက comment ထဲမှာလည်းဟိုစိတ်ဝူတဲ့လူတွေကျေးဇူးတင်ပါတယ်ခင်ဗျအဲ့ဒီ machine တွေကျွန်တော်ပြောမှာမဟုတ်ပါဘူးအဓိကဘာ machine တွေလဲဆိုလို့ရှင်ကျွန်တော်တို့လုပ်ခဲ့တဲ့ဒီ machine တွေအကြောင်းပဲကျွန်တော်ပြောပြသွားမှာပါအဲ့တော့အဓိကတော့machine အရင်ကျွန်တော်တို့ live တွေမှာလည်းပြောတယ်အဲ့ကျွန်တော်တို့ဒီ campaign ကိုစပြီးတော့မိတ်ဆက်တုံးကအဲမိတ်ဆက်တုံးကအကြောင်းအရာလေးကိုလည်းပေါ့နော်ကျွန်တော်တို့ပြောထားရှိပါတယ်အဲ့ဒါဗာလဲဆိုလို့ရှင်မရှင်16ခုအကြောင်းပေါ့နော်အဲ16ခုအကြောင်းလေးပဲကျွန်တော်ပြောမှာပါဒါအာလုံပြီးသားကိစ္စရဲ့လေးပါခင်ဗျအ
အဲ့တော့ကျွန်တော်တို့ဒီ cheater ရဲ့လုံညုံရေးတော့လည်းစိတ်ချတဲ့အချိန်တွေရောက်လာတာကြောင့်မဟုတ်ဘူးပေါ့နော်ကျွန်တော်အဲ့ဒီဟာလေးနည်းနည်းလေးကြည့်ရလူလည်းကျွန်တော်တို့ထောက်ပံ့ထားတဲ့ပြည်သူတွေလည်းစိတ်တအားတက်ကြအောင်ပေါ့နော်ကျွန်တော်မှအစောပြောသလိုပဲဟိုမြေပြင်ကရဲဘော်တွေအဖွဲ့တွေလိုမျိုးတရင်တက်မရလိုမျိုးအစခန်းသိမ်းတဲ့ပုံတွေလက်နက်ခဲရန်တင်စီရရှိမိတာတွေသိမ်းရတဲ့ဟာတွေဒါမျိုးတွေကျွန်တော်တို့ထုတ်ပြနိုင်ခြင်းမရှိဘူးပေါ့နော်ကျွန်တော်တို့မှဗီဒီယိုမှတ်တမ်းဆိုလဲကျွန်တော်တို့ရအောင်မလွယ်ဘူးယူနိုင်ဘူးပေါ့နော်ဘာလို့ဆိုတော့ဖြတ်ခနဲ့ဝင်လောက်ရတယ်ဖြတ်ခနဲ့ပြန်ထွက်ရတယ်ဒါကြောင့်မလဲကျွန်တော်တို့ကဒီဟာကိုကျွန်တော်တို့ဘာလို့ထားလဲဆိုတော့ချီတာလို့ကျွန်တော်နာမည်ပေးရတာဒီပုံစံပေါ့နော်ငញ្ញံလေးတက်ခိုက်တယ်ငញ្ញံလေးတက်ခိုက်တယ်တက်ခိုက်ပြီးစင်းချီရဖြောက်တယ်အဲ့ဒီနီနာလေးကိုကျွန်တော်တို့ယူထားအောင်လဲဒီ operation ကိုကျွန်တော်တို့ချီတာဆိုပြီးတော့သတ်မှတ်ပေးထားဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့စိတ်ပူရဆိုစိတ်ပူတဲ့အတွက်ပေါ့နော်ဒါမဲ့ကျွန်တော်အရင်ရှေ့ဆောင်ရဲ့ mission တွေကျွန်တော်တို့ဘာမှမပြောပါဘူးကျွန်တော်တို့အဓိကကျွန်တော် page မှာလဲပြင်ညာပြီးသားဖြစ်တယ်အဓိကက page မှာပြင်ညာပြီးသား mission တွေပေါ့နော်ကျွန်တော်တို့ဆောင်ရွက်ပြီးလို့ cheater တွေလုံခြုံရရောက်ပြီဆိုတဲ့ mission လေးတွေကိုကျွန်တော်နည်းနည်းလေးပဲပြန်ပြောပြမှာပါဒါကတကယ် cheater တွေကတကယ်အလုပ်လုပ်ထားလားဆိုတာသိအောင်ပေါ့နော်မဟုတ်ရင်အခုမှ cheater ရအခုမှလာမှာလားအခုမှသိမှာလားဆိုတဲ့ဟာမျိုးတွေဖြစ်နေလို့ပေါ့နော်ကျွန်တော်အဲ့ဒါမျိုးမဖြစ်စေချင်လို့ပါဒါကြောင့်မို့လို့ကျွန်တော်ဒီမှာအရင်ကကျွန်တော်တို့လုပ်ထားခဲ့တယ်ပေါ့နော်ဒီ operate ဒီ campaign မတိုင်ခင်မှာကျွန်တော်တို့လုပ်ခဲ့တာရှိတယ်အခုလိုရင်းနဲ့ကဥပလင်ပြန်ဆိုတာပြောသလိုပဲမတက်နိုင်တော့လို့ဒီကံရမုံကိုထားရှာရတယ်ပေါ့နော်ထားရှာပြီးတော့ကျွန်တော်ပြီးတော့ကနောက်ထပ်ထပ်ပြီးတော့အစီအစဉ်တွေအရကျွန်တော်တို့မှရှိပါရခင်ဗျအဲ့တော့ပထမဆုံးကျွန်တော်ဒီမှာဒီလက်ရှိကျွန်တော်တို့ကဒီ mission ကိုပိုင်းပိုင်းထားတာရှိတယ်၃ပိုင်းပိုင်းထားတယ်လေးလတစ်ဖက်ပေါ့နော်ပထမလေးလဘက်ဒုတိယလေးလဘက်တတိယလေးလဘက်ဆိုပြီးတော့ကျွန်တော်၃ပိုင်းပိုင်းထားတာရှိတယ်အဲ့တော့ဒါကကျွန်တော်တို့ဒီCRVHOF pin ကိုလည်းတင်ပြထားတယ်ပေါ့နော်။အဲ့ကိုရောင်ကလည်းတစ်ဆင့်မှကျွန်တော်တို့တင်ပြထားခဲ့တဲ့ဒီအစီရင်ခံစာလေးမှလည်းကျွန်တော်ရေးထားတဲ့ဟာလေးပေါ့နော်။အဲ့ဒါလေးတွေကိုတချို့ကတော့ကျွန်တော်ကကတ်တက်ဆိုတော့ဟိုဒီ16ခုရှိတယ်လို့ပဲကျွန်တော်တို့ပြောတာပေါ့နော်။အရင်တော့ကတော့ချက်ကြပြီးတော့နေရာလေးပြောထားတာမရှိဘူး။အခုဒီမှာတော့ကျွန်တော်တို့နေရာလေးမရှင်လေးပေါ့နော်။ဘာတွေကျွန်တော်တို့လုတ်ခဲ့တယ်ဆိုတာလေးကျွန်တော်တို့ဒီမှာပြောပြပေးသွားကြင်လို့ပါခင်ဗျာ။အဲ့တော့ကျွန်တော်တို့ဇန်နဝါရီလအတွင်းပါဆိုလို့ရှိရင်စုစုပေါင်းဒီ2023ဇန်နဝါရီပေါ့နော်ဇန်နဝါရီလတည်းကပထမဆုံးအနေနဲ့ကျွန်တော်တို့ဗာလုပ်ခဲ့လဲဆိုလို့ရှိရင် mission 6ခုကျွန်တော်တို့လုပ်ခဲ့တယ်အဲ့တော့အဲ့ mission တွေကဘာတွေလဲဆိုလို့ရှိရင်ပထမဆုံးတော့ကျွန်တော်တို့ဒီစစ်ကောင်စီရဲ့လက်ပါစီရန်တရားလို့ပြောမှာပေါ့နော်ကျွန်တော်တို့ MOE အဲ့ MOE ရဲ့ဒီရန်နေမှာရှိတဲ့ရင်းနှီးမြှုပ်ဝင်ပေါ့ဒါရံဝတ်လူတွေဆိုတာသိပါပါရင်းနှီးမြှုပ်ဝင်မှာရှိတဲ့ကျွန်တော်တို့ဒီကပ်ပတ်ကင်ပေါ့နော်ကပ်ပတ်ကင်မှာအဓိကတော့ပြည်သူတွေလည်းမထိခိုက်အောင်ပေါ့နော်ကျွန်တော်တို့နေရာရေးရတဲ့အချိန်မှာအဓိကကျွန်တော်တို့ပြည်သူတွေဖြစ်တဲ့အတွက်ကိုပြည်သူတွေမထိခိုက်အောင်ကျွန်တော်တို့ရေးရတာဖြစ်တဲ့အတွက်အဲ့ဒီမော်တော်ယာဉ်ထားတဲ့နေရာမှာပဲလူဟိုဖြစ်တဲ့အချိန်ပေါ့နော်ကျွန်တော်တို့ဒါ3 way ထုတ်ပြန် 3 way တဲ့အနေနဲ့ကျွန်တော်တို့ဒီလက်ပစ်ပုံနဲ့ဒီပစ်ခတ်တိုက်ခိုက်ခဲ့တာရှိပါတယ်နောက်ပြီးလို့ရှိရင်ကျွန်တော်တို့ဒီညွန့်နယ်ထဲမှာပဲပေါ့နော်ရန်ကုန်တိုင်းထဲမှာပဲတာဂက်တာညွန့်နယ်အနော်မှာတက်နှစ်အနော်မှာတက်ပေါ့နော်အနော်မှာတက်ကဲထူပါရုံတက်နှစ်ဘတ်တိန်မှာအဲ့ဒီဒီမဲုံတွေပေါ့နော်မဲုံတွေကျွန်တော်တို့ကိုမဲလိမဲခိုးပါတယ်ဆိုပြီးတော့အာနာတင်ထားတဲ့စစ်ခွေးတွေရဲ့မဲုံနော်စစ်ခွေးတွေတင်ပိုက်ထားတဲ့မဲုံတွေကိုကျွန်တော်တို့ဒီအပြစ်ပုံနဲ့ကျွန်တော်တို့တိုက်ခိုက်ခဲ့ပါတယ်အခုလည်းရှိရဆက်ဆက်ပြောသလိုပဲမျိုးကြမ်းမှာဖြစ်တဲ့အတွက်ကိုကျွန်တော်တို့တစ်ခါလေကြလို့ရှိရင်ပြန်ပြီးတော့သတင်းလိုက်ပြန်လိုက်ဖို့ဟိုတိုက်ခိုက်ပြီးတဲ့အချိန်တော့ရှိရပေါ့နော်တစ်ခါလေကြရင်တချို့သတင်းတွေကဟိုမီဒီယာတွေကနေဖွာလို့တက်လာလို့ကျက်စီးထိခိုက်တဲ့နှောင်းဆုံးရှုံးမှုကိုကျွန်တော်တို့သိရတာပေါ့နော်မဟုတ်ရင်တော့ကျွန်တော်တို့မသိရဘူးဘာလို့လဲဆိုတော့ကျွန်တော်တို့လည်းလိုက်ဆောင်စမ်းလို့မရဘူးပေါ့နော်အဲ့မှာဘယ်သူပါဖြစ်သွားဆိုတော့ကိုကဒီလှလို့ပဲနေရတဲ့အခါကျတော့ဒီဆုံးရှုံးကျက်စီးမှုတွေကျွန်တော်တို့မသိရဘူးပေါ့နော်မသိနိုင်တဲ့အခါကျတော့အဲ့မှာတော့ကျွန်တော်ထိခိုက်မှုတွေကျွန်တော်တို့သိချင်မရမထုတ်ပြန်ထားဘူးပေါ့နော်ထိခိုက်ဒီတက်ခတ်တက်ခတ်ခဲ့တာတွေပဲကျွန်တော်တို့ထုတ်တယ်အဲဒီကတော့ဒီမဲုံတွေပေါ့နော်ကျွန်တော်တို့မဲလိမ်ပါတယ်ဆိုပြီးတော့အာလာသိမ်းသွားတဲ့ခွေးတွေရဲ့ယုံပေါ့အဲအဲ့ယုံတွေကျွန်တော်တို့တက်ခတ်ခဲ့တယ်ပြီးရင်ဒီရက်ွက်ယုံတွေဒီတာဂက်ဒီတာဂက်တာပေါ့နော်တာဂက်တာမှာရှိတဲ့ရက်ွက်ယုံတွေလည်းကျွန်တော်တို့တက်ခတ်ခဲ့တာရှိတယ်နောက်ပြီးတော့ဒီမှာကျွန်တော်တို့ video file လေးတင်ထားတာရှိတယ်တချို့video file တင်ထားတာမဟုတ်သေးဘူးပေါ့နော်ကျွန်တော်တို့ဒီတကောင်စိတ်ကမ်းမှာရှိတဲ့ဒီအုတ်ထုတ်ရင်ဦးနဲ့ရာရင်ဦးတွေရှိတဲ့အချိန်မှာလဲကျွန်တော်တို့ဒါအဲ့ဒါတော့ကျွန်တော်ဝင်ရောက်ပြခတ်တက်ခိုက်ခဲ့တာပါအဲ့ဒါကတော့ကျွန်တော်တို့ဝင်ပြီးတော့ပြခတ်တက်ခိုက်ခဲ့တာပါနော်တက်ခိုက်ခဲ့ရစီဆုံးဆုံးထိခိုက်
วางหูเราเตะส่งหูเราจังรู้มาตียาวเนาะมาตียาวนั่นก็คือว่าเราตอนนี้ร้านมาเชียดียังเที่ยงยงเนาะยังเที่ยงยงจังรู้มิชุกแค่เสียเราจะกินดูฟังลีเราเราจังรู้พิจารณาเลยว่าเดี๋ยวมาดีวิวที่เซ็งว่าเราไปเพราะเราเราเรียนเราจังรู้เนี่ยวุ้นว่าลิมาแต่มาเว้ยมาแต่นี่เนี่ยจังรู้อยู่ท่าไหนเนี่ยอยู่ท่าไหนเนี่ยเนาะเราเรียนจังรู้เสียแต่เราจังรู้ดีตอนนี้ไม่ใช่ปัทมาตัวแฟดเดิมมาปัทมาล่าเดิมมาไปจันทร์รู้สามเอกเลยค่ะเลยก็เนาะไอ้มาเราต้องทำอะไรหงาที่สิ่งเดียวนะจันทร์รู้ว่าเนี่ยจะหงาต้องอะไรก็เนาะจันทร์รู้ว่ามหาไม่ดีอันนี้จันทร์รู้หงาบีเลยจันทร์รู้ดีไม่ใช่เนี่ยลูกเชนลูกจันทร์รู้มาด่าลีลูกไปสุดเลยค่ะจันทร์รู้หงาบีลูกก็เนาะจันทร์รู้ยากสิบาทวิธีพิจารณาเรื่องลีเลยสิเนาะไอ้ที่หาลีเราจันทร์รู้ไปมาลูกเชนเลยสุดเลยสิฟิวไว้แล้วมาจันทร์รู้ลูกเชนสิไอ้เราบาลูเลยจ้ะที่ก็จันทร์รู้ที่แกยังก็เที่ยวลุยส่วนจันทร์รู้ตีจันทร์รู้แล้วไอ้ผ่านนี่แหละขาจ้าละนี่บูเลยมั้งไอ้จ้าละยังก็เที่ยวบูเลยก็วัวสวยแล้วมาสุดเลยเช่นไอ้เจ้าไรเสียดานไอ้ยังตัวเนี่ยตัวเราตัวกูตัวลูกตัวต่างจีกันใช่ไหมวะแต่ไม่ได้แกจ้าละตัวดีเลยจ้าสักก็ใส่เท่าไหร่เลยเช่นเดียวที่ก็เออช่วยยังบูเลยมั้งแล้วไอ้จ้าบูเลยจันทร์รู้ก็ที่เออช่วยยังบูยังบูสุดเลยเช่นไอ้จันทร์รู้ยังมาถ่ายเลยแต่ที่มาไทยเนี่ยมาเลยดีกันนะไม่ดีกันที่ดูลงจงยึดขึ้นได้ตัวกูจันทร์รู้ดับที่ดูมันที่กันแล้วจันทร์รู้ตั้งไหนก็คือใส่เบียร์สองแอปไปเลยครับดีแล้วก็เชื่อกว่ายงอ่ะนะเชื่อกว่ายงสุดเลยเชื่อจันทร์รู้แล้วที่วันนี้ตัดขาดได้ไอ้มาเราย้ายหูที่ใกล้ตัวเลยหรือจันทร์รู้ตีเอ๋ยตีอะไรแต่ไม่นับไปบล็อกที่ตัวขึ้นตัวเลยสุดแล้วจันทร์รู้มาตีอยู่บ่เนาะอะไรได้สิไหมเราคุยกับยงสุดแล้วหรือว่าจันทร์รู้แล้วที่วันนี้ตัดขาดได้แล้วก็ที่วันนี้ตัดขาดได้เชื่อบ่เนาะนั่นก็คือว่าจะรู้จะรู้ดีตั้งแต่คงว่ายายหูเนาะยายหูแต่อารมณ์เล็กที่ไรเลยมาจะรู้มียายมาแล้วผมอยากถ่ายเสียหันสูตรเนาะถ้าแล้วตัวเนี้ยที่รู้ไหมสักก่อนสิเนี่ยฟังวิโรมาจะก็เดินไปดูเองมาถ้าที่เราในเจเนี่ยประเทศไปเลยจะรู้ว่าที่ดูดีดันแรงดันแรงรู้ไว้เลยสบายเลยเนาะแต่จะรู้ว่าดูมาดันแรงรู้ไว้ตัวเองเนาะดันแรงสุดแล้วก็ตอนนี้ตุ๊บพัดเราทำเชี่ยงเนี่ยยายฟูเชี่ยงเนี่ยเออช่วยยังฟูเชี่ยงเนี่ยเราจันทร์รุ่มมีเช่นเดียวจันทร์รุ่มมาเล่าบ่าวจันทร์รุ่มจีจันเนี่ยก็มาขำเอาแล้วเออเรื่อยเลยจันทร์รุ่มมาที่ไกลกว่านะดีกว่าไปรู้ลุงยุ้ยจันทร์รุ่มเช่นเลยเลยสุดเช่นที่สักก็สักเนี่ยตอนวิโรมาปีดูนิสัยเหี้ยนแฟนเลยกองเลยเออลูกกองเลยจันทร์รุ่มดีกว่าชอบอะไรว่าเรื่อยสุดแล้วตัวเจ้าเองจันทร์รุ่มท่านที่ขายได้ลุงเองมันเหว่าอู้ท่านที่ขายยังทำมาเก่านะแฟนซีขาเลยสักลงท้ายก็แฟนซีตัดแฟนขาเลยสิบุ๋มมาเลยนะบ่แฟนซีตัดแฟนขาเลยกองเลยดูเลยมันเหนียวอ่ะดูกองเลยจังเลยสิไอ้ดูกองเลยจังบ่เนาะเท่าไหร่เลยเช็ดเลยใครจะได้ช่วยเชียร์มันได้ตาลูดาลูกอะไรบ้างลูกอะไรลงสนามแล้วลูกอะไรลูกอะไรบ้างสุดท้ายเลยเบ้จังว่าไอ้ลูกมันลูกที่มันเลยลูกอะไรลูกเนี่ยสิบวันแล้วบ้างสิบเนี่ยกูเนี่ยวิดูที่ทุกข์ไปนี่แหละพินิจนี่แหละรู้เลยสิว่าจะช้าดีกว่าสักจันทร์รู้ดีกว่าเช่นอะไรดีอะไรลุงยูลุงยูว่าวิดูพินิจไหมจันทร์รู้เนี่ยที่ตอนนั้นเยาว์เรียวแต่ที่นี่ไปไหมไม่เช่นเดียวที่แต่ที่ไปวิ่งแฟนซีอ่ะวะนะแฟนซีอ่ะสรุปเช่นอะไรลุงยูเลยดีกว่าจันทร์รู้ท้ายิ่งมาท้ายเลยอาจารย์รู้เลยจันทร์รู้ที่หาสูตรสรุปเช่นเลยนั่นไม่สูตรเนี่ยจะจ่ายถ้าตอนนั้นว่ารู้จันทร์รู้ตีมาวะนะจะได้จำไว้ใช่ไหมแล้วไอ้ห่าดีเลยจังรู้เนี่ยที่ที่ด่าสุดเสียงเลยอะซีดไฟน์เช็ดไปเลยที่ operation ตะคุบเช็ดไปเพราะเราด่าลีเลยจังรู้ว่าปีตุลาเองอยากดูเพจมาจังรู้เต็มท่าปีตาชิวอะไรเขาเนี่ยที่เราทุกคนเราอารมณ์ตีเยอะกว่าเนาะนิ่งอยู่อะแล้วแล้วนักการท่าเลยลุงไม่ดีมวยท่าเลยสุดเลยก็แล้วจังรู้ปีตุลาแค่ปีตุลาส่วนเราจังรู้ที่ไกลกว่าอู้ทั้งสองยอดลุงไปกูว่าดีพี่ดูกูขนาดเลยอ่ะเนาะจันทร์รู้ดีดีก็ไม่ใช่ในรถได้ใช่ไหมลูกกองเลยจันทร์รู้ดีก็เช่นเนี่ยสัสๆเลยจันทร์รู้จะอยู่ไหวบ้างเนาะดีคุยอยู่เลยบ้างเนาะเรื่อยๆโอ้ยกระกระว่ะยังกองเลยใช่ไหมตามมาเลยอารมณ์กองนี่จันทร์รู้ดีก็ทายเช่นเลยบ่เนาะแล้วก็เลยไอ้ในนี้ก็คือสาสนาดาอารมณ์ตีเลยไหมดีกองปลุกปากองเลยสุดาบ่เนาะไอ้กองส่วนเลยจันทร์รู้ดาเอาดีที่ดาเสียสิ่งเดียร์ไม่เช่นตะคุ่นเลยจันทร์รู้ดูแค่ดาชีวาเลยขยะวิโรจน์
အဲကျွန်တော်တို့ဒါကဖေဗရူလာတည်းမှာလောက်တာပေါ့နော်နောက်တစ်ခုကျတော့လေကျွန်တော်အဲ့ဒီအဲဒီတာဂက်တမြို့နယ်မှာရှိတဲ့ဒီရက်ွက်ရုံးဆိုလို့ရှိရင်လေအဲကျွန်တော်တို့ဝရောက်ပြက်ခတ်တက်ခိုက်ခဲ့တာရှိတယ်အဲ့ဒီဟာကိုလည်းကျွန်တော်တို့ဒါ video file လေးတွေနဲ့ကျွန်တော်တို့တင်လာတာရှိပါတယ်ခင်ဗျအဲဒီဒါကတစ်ခုရရှိတာကတော့ကျွန်တော်တို့ဒါထိခိုက်ပျက်စီးမှုလားဆက်ဆက်တင်ပြခဲ့တယ်လို့ပဲပေါ့နော်သူတို့ရဲ့ထိခိုက်ပျက်စီးမှုရောကျွန်တော်တို့မသိပါဘူးအဲမသိရှိရဘူးပေါ့နော်အဲဒါကကျွန်တော်တို့ February လအတင်းမှာဆောင်ရွက်ခဲ့တဲ့ mission လေးတွေပဲဖြစ်ပါတယ်ခင်ဗျကြည့်ရင်အဲကျွန်တော်တို့ဒါ match လာပေါ့နော် match လာမှာဆိုလို့ရှိရင်ဒီ target တောင်းမှာရှိတဲ့ view တော့ခံမှာကြည့်ရင်ဒီ target တောင်းမှာရှိတဲ့ရင်ထင်းရုံတွေကိုကျွန်တော်တို့ဒါဖောက်ခွဲတက်ခိုက်ခဲ့တာလည်းရှိပါတယ်အဲဒါတော့အဲခီတာစစ်စင်ရဲ့အနေနဲ့ပေါ့နော်ကျွန်တော်တို့လုပ်ခဲ့တဲ့ဟာလေးတွေဒါပထမလေးလဘက်ကဟာလေးတွေကျွန်တော်ပြောပြပေးနေရပါကြအဲနောက်ဆုံးဒီ Evrella ဆိုရင်တော့ကျွန်တော်တို့ဒါ mission တစ်ခုပဲရှိတာပေါ့နော်အဲ target တောင်းမှာရှိတဲ့ရင်ထင်းရုံတစ်ခုကိုကျွန်တော်တို့ဖောက်ခွဲတက်ခိုက်တယ်အဲ့တော့တခုတည်းရှိရဒီမှာကျွန်တော်ကြိုးရတဲ့ mission တွေမှာအာတကယ်ဖိနှိပ်နေတဲ့ကောင်းတွေအာပါတယ်ပေါ့နော်တကယ်ဖိနှိပ်နေတဲ့ပါကောင်းတွေပါတဲ့အခါကျတော့ဟိုအဲ့ဒီကောင်းတွေရှင်းလာရပါတယ်ဒါပေမဲ့တချို့နေရာတွေကြားလို့ရှိရင်ကျွန်တော်တို့ကဘာဖြစ်လို့များရက်ွက်ယုံတွေဘုံပြက်ဘုံတက်တိုက်တယ်ပေါ့နော်ဘုံတက်တိုက်တယ်ကြည့်ရင်စကြရင်ကျွန်တော်ခမတို့ရတဲ့ယုံတို့ဘာဆိုင်လို့လဲပေါ့နော်ဟုတ်ပါတယ်ဘာမှတော့မဆိုင်ရင်ပဲကျွန်တော်တို့ကအဓိကကျွန်တော်တို့အသက်နဲ့ရင်းယူရန်သူကိုစင်ခေါ်ထားရတာပေါ့ငါတို့ရရှိနေသေးတယ်ဆိုတော့သူတို့ပြရတဲ့သဘောမျိုးပဲကျွန်တော်အကြောင်းလဲပြည်သူတွေအထိခိုက်အနည်းဆုံးဖြစ်တဲ့နေရာမျိုးကိုကျွန်တော်တို့ရေးလုပ်တယ်အဲ့တော့ရေးလုပ်တဲ့အချိန်ကျတော့မှအာဒါဆိုရင်မျိုးပြတည်မငြိမ်သက်သေးဘူးကျွန်တော်တို့ငြိမ်းတဲ့တော်လှန်ရေးဒီပထမဦးစွာကျွန်တော်ငြိမ်းချမ်းသာဆန္ဒပြနေတဲ့အချိန်တွေမှာဆိုလို့ရှိရင်လဲအားလုံးသိတဲ့စကားလုံးတစ်ခုရှိရယ်ရန်ကုန်ဟာသွေးမအေးပါဘူးဘယ်တော့မှရန်ကုန်သွေးမအေးဘူးအာကျွန်တော်တို့ mission တွေလုပ်တဲ့အချိန်မှာတနိုင်ငံလုံးကနေမှလေးစားရတဲ့ပုံစံတွေကိုဖော်ဆောင်ပြနိုင်တာရန်ကုန်ကလားဒါကြောင့်လေတော်လိုင်းမှာဆိုတဲ့ဇာတ်ကားလုံးအားလုံးသိတယ်ရန်ကုန်ကြီးသွေးမအေးပါအဲ့အခုလည်းအဲ့လိုမျိုးပဲကျွန်တော်ကအခုပြောရတဲ့ mission တွေကဟာမင်းတို့ကလည်းဟိုmission တွေကပြောတာပါကွာခေါင်းစဉ်နဲ့တက်တာကြီးကြီးမားကြီးရယ်မဟုတ်ပါဘူးကွာဟုတ်ပါတယ်ကြီးကြီးမားတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်ရေဘက်ကိုသွားပြီးဒရင်းနဲ့ဆက်တာပေါ့နော်ထိခိုက်မှုဒီလိုလည်းထိခိုက်မှုမရှိအောင်ဒီနေရာမှာကျွန်တော်တို့လုံချင်းအဖြစ်သူတို့တက်လည်းဘာမှအကျိုးစီးပွားမရောက်တာတော့ကျွန်တော်တို့သိတယ်ဒီကကြက်စင်းကကမဟုတ်ရင်ထင်းယုံတစ်ခုရက်ွက်ယုံဆိုတာကသူတို့ပြန်ဆောင်ရတာသူတို့ကိုးထားတဲ့ငွေနဲ့ဆိုရင်တတတပဲဒါပေမဲ့ဘာဖြစ်လို့များကျွန်တော်တို့ကအဲ့ဒီလိုနေရာတွေမှာသွားလို့ရလဲဆိုလို့ရှင်ရေကျွန်တော်တို့ဒီမျိုးကြဒီရန်ကုန်ဒီသွေးမအေးဘူးရန်ကုန်မှာ UG တွေရှိနေသေးတယ်ဆိုတဲ့အသည့်ငါတို့အုတ်ချုပ်ရေးရန်နေရာကောင်းကောင်းမလဲပတ်နိုင်သေးဘူးဆိုတော့သိစေရင်လည်းဒီကောင်တွေကိုလည်းသိစေချင်တယ်ပြည်သူတွေကိုလည်းဩအားရရဲ့တော်လိုင်းရဲ့ရော်တွေကဒီမှာရှိနေပါလားဆိုတော့အသည့်လေးတွေကျွန်တော်တို့ဝင်သေးခြင်းနဲ့ဒါကြောင့်မို့လို့လဲသွေးမအေးချောင်းပြတဲ့အနေနဲ့ကျွန်တော်ဒါမရှင်တွေကိုကျွန်တော်တို့လုပ်ရတာပါအဲဘုရင်ကျန်တော့နောက်ထပ်ကျွန်တော်တို့ဖန်ထားတဲ့မရှင်တွေရှိရဲဒါတွေတချို့အာနောက်ပိုင်းကျလို့ရှင်အားလုံးသိလာလိမ့်မယ်ပေါ့နော်ကျွန်တော်ဒါတွေတော့ထုတ်ဝင်ကြအောင်အဲ့တော့ဒါရဲ့ပြောပြောညဒီလိုနေရာမှာလောက်တာတွေကဘာကြောင့်လဲဆိုတာလေးကိုပြည်သူတွေအနေနဲ့နားလည်ပေးသေးခြင်းလို့မဟုတ်ရင်အာမင်းတို့ကလည်းမရှင်တာရောနေရဒါလေးကြီးကြီးရယ်ဘုရင်ဒင်းယုံလေးသွားလှုပ်လိုက်ဒီအားလေးလည်းဒီကုန်းနဲ့တိုက်လဲအဲဒါမျိုးလေးပဲကျွန်တော်တို့မြင်ကြမှာပေါ့နော်အဲ့လိုမျိုးမြင်စေချင်ပါဘူးအဓိကကဒီကောင်လေးကိုကျွန်တော်တို့ကငါတို့ရှိနေတယ်ဆိုတော့ကျွန်တော်တို့ပြတယ်အဲ့ကြောင့်မဖြစ်လဲဆိုတော့ဒါကျွန်တော်တို့ live တင်ပါလဲပြောထားရှိရပေါ့နော်မျိုးရမှာ UG တွေရှိနေသေးတယ်သူတို့ရဲ့စိတ်အင်အားတွေဒီအားလုံးကိုဖြန့်ကျက်ထားရုံပဲရှိသေးတယ်ဒီကောင်လေးရှိတာမှဘာမှရှိတာမဟုတ်ဘူးအဲ့လိုအချိန်ကမျိုးရမှာဒါမျိုးရတွေမှာဒါစိတ်အင်အားမရှိတော့ဘူးဆိုလို့ရှိရင်စိတ်အင်အားထားဖို့မလိုအပ်တော့ဘူးဆိုရင်ကျွန်တော်ဘာဖြစ်မလဲဆိုတော့အခုလိုမျိုးသခိုင်းတို့မွေးတိုင်းတို့ပဲတားကြီးတော့ဖိနှိပ်မှာဖြစ်ပါတယ်။ဒါကြောင့်မို့လို့ကျွန်တော်တို့ကအဲ့လိုမျိုးမဖြစ်အောင်ရိုးကြောင်မှာရှိနေတဲ့တော်လှန်ရေးဘော်တွေကရိုးကြောင်ကိုလည်းသူတို့တွေဒီအားတွေတော်လှန်ရေးအင်အားတွေဖြည့်သူတို့လည်းဒီတော်လှန်ရေးအင်အားတွေရှိရရကိုသူတို့မှလည်းအင်အားတွေဖြည့်ထားရတယ်။ထုတ်နှုတ်ပြီးတော့သူတို့မတုံးနိုင်ဘူးပေါ့နော်။ဒါကြောင့်မို့လို့လည်းကျွန်တော်တို့ကဒီမျိုးကြရတယ်ဆိုကျွန်တော်တို့မဆုံးခါပဲနဲ့ခက်ခဲနေတာပဲမင်းတို့တွေဒီလောက်ထိကျင်းမင်းဆင်းရဲရောက်နေတာပဲငိုရနေထွက်ပါလားဆိုလဲကျွန်တော်တို့မထွက်နိုင်ပါဘူးဒါသိလို့လဲဆိုတော့အဓိကကျွန်တော်တို့ကဒီညီငယ်ကသွားကြည့်တော့တိုက်ပွဲဝင်နေတဲ့ရဲဘော်တွေကလည်းအလုံးအလောက်ရှိနေပြီဆိုတော့သူတို့ကသွားဖိငယ်ကောင်းလေစစ်တပ်ကကောင်းလေစက္ကစတွေခွေးတွေကိုကျွန်တော်ကဒီဘက်မှာတစ်ဖက်ငါတို့ဒီဘက်မှာရှိနေတယ်ဆိုပြီးအယောင်ပြခေါ်ထားခြင်းအဖြစ်သူတို့ရဲ့အင်အားလည်းပြန်တယ်သူတို့အင်အားပြန်ခြင်းအဖြစ်ကျွန်တော်တို့ဒီဘက်မှာတိုက်ပွဲတွေမှာဆိုလို့ရှိရင်ကျွန်တော်အနေနဲ့အထိခိုက်တယ်ကျွန်တော်တို့အာဒီတက်ကွက်ရေဟိုဘက်တင်မှာတို့အရင်မဖြစ်နေနိုင်တော့ဘူးဗောနော်ကျွန်တော်အဲ့ဒီအချိန်ကြီးအောင်ဖန်တီးထားတာမဟုတ်လို့ကျွန်တော် UG အနေနဲ့အရင်လဲအနေများတယ်အသ
တက်လဲဆွန့်ပြီးတော့လှုပ်ရှားနေရတဲ့အဖွဲ့ရှိလှုပ်ရှားခဲ့ရတယ်ပေါ့နော်။ဒါကြောင့်မလို့လဲဒီအကြောင်းကြက်တွေကြောင့်ကျွန်တော်တို့မျိုးကြောင်မဆွန့်ခွာပဲနဲ့ပဲအဲဒီလုံမရှင်လေးတွေကျွန်တော်တို့ဆောင်ရွက်နေတာဖြစ်ပါတယ်ဆိုတာလေးကိုလည်းအဲကျွန်တော်အားလုံးကိုတစ်ချက်တင်ပြပေးချင်ပါတယ်ခင်ဗျာ။အဲ့တော့ပြီးလို့ရှိရင်အဲဒါကကျွန်တော်တို့အခုပြီးခဲ့တဲ့ပထမ၄လပတ်တည်းမှာเนาะကျွန်တော်တို့ CRPHOFP ကိုလည်းကျွန်တော်ပြင်ထားတဲ့ report လေးကအဲကျွန်တော်တို့လုပ်ခဲ့တဲ့ mission တွေအကြောင်းပြောပြထားတာဖြစ်ပါတယ်။အဲဒီနောက်ပိုင်းမှာဒုတိယ၄လပတ်မှာလည်းကျွန်တော်တို့ mission 3ခုလုပ်ထားတာရှိတယ်။အဲတော့အဲဒီရထင်းဒီလှည့်ကင်းကိုပြစ်ထားတာရှိတယ်။ပြီးရင်တရားကိုကျွန်တော်ဖြည့်ဆည်းထားတာရှိတယ်။နောက်ယထာလန့်ကိုကျွန်တော်တို့ဒီဘုံခွဲထားတာရှိရအောင်เนาะယထာလန့်ကိုဖြည့်ဆည်းထားတာရှိရအဲ့တော့အဲ့ရထားလမ်းတော့ကျွန်တော် page မှာတင်ထားပါသေးတယ်เนาะအမီရထားကြီးဂျုံဂျုံကြက်ကြက်ဆိုပြီးတော့ဟိုကကျွန်တော်လေးစီတင်နေတဲ့အဲဒီရထားလမ်းပါเนาะအဲ့ဒီရထားလမ်းဆိုတော့ကျွန်တော်တို့ဒါဖြတ်စည်းခဲ့တယ်အဲ့ဒါကိုလည်းအဲဒီ cheetah operation ရဲ့စစ်စင်ရေးတစ်ခုအနေနဲ့ကျွန်တော်တို့ဆောင်ရွက်ခဲ့တာဖြစ်ပါတယ်အဲ့တော့လက်ရှိတော့ mission 3ခုပဲကျွန်တော်တို့ဒုတိယလေးလပတ်တင်မှာဆောင်ရွက်နိုင်ခဲ့တယ်ဘာဖြစ်လို့လဲဆိုတော့ဥပဒေပြောရင်တော့ပတ်သက်မရှိတော့ဘူးပေါ့เนาะပတ်သက်မရှိတော့တောင်ပိုင်းမှာအဲကျွန်တော်တို့တောင်ကန်နေဆိုလည်းအခုခဏလေးရန်ကုန်ကနေဆွန့်ပြီးတော့အဲဒါပတ်သက်ဖတ်ရှာရတယ်ပေါ့เนาะရန်ကုန်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီလိုမျိုးငွေရှာဖို့ live link ကိုကျွန်တော်တို့လှည့်လို့မရနိုင်ဘူးကွာ။ဒါကြောင့်မလို့ကိုယ့်ရဲ့လုံခြုံရေးနေရာကိုကျွန်တော်တို့သွားရတယ်။သွားယူတော့မှအခုလိုအခု campaign ကိုလုပ်နိုင်ဖို့အတွက်ပေါ့နော်။ကျွန်တော်တို့ရဲဘော်တွေလုပ်နေရတာဖြစ်ပါတယ်။အဲ့တော့ဒါလေးကိုနားလည်ပေးကြည့်တော့မှကျွန်တော်တို့ပြည်သူတွေအနေနဲ့ပေါ့နော်။ကျွန်တော်တို့ရဲ့ cheetah တွေကိုဝယ်ရပေးကြပါအကူအညီပေးကြပါလို့လည်းကျွန်တော်ဒီမှာမေတ္တာရခိုင်ခြင်းပါတယ်။အဲ့တော့တချို့ comment လေးတွေကျွန်တော်ဒီမှာ comment လေးတွေနည်းနည်းဖတ်ကြည့်ပေးပါမယ်နော်။အရောက်တရနဲ့တဲ့ငါတို့ပြည်သူရင်တဲ့အတိုင်းအတောင်းနဲ့မလဲနိုင်အောင်ဖတ်ပါရယ်ခင်ဗျာ။ကျွန်တော်တို့လည်းအဲ့ဒါကြောင့်မလို့တတ်နိုင်ဆုံးအထူးကိုက်နေရအောင်ပေါ့နော်။ကိုယ့်ရဲ့ပြည်သူတွေ sorry ဒီကျွန်တော်ရဲဘော်တွေရောပြည်သူတွေရောပေါ့နော်။အထူးကိုက်နေရအောင်ကျွန်တော်တို့ဆောင်ရွက်နေရဖြစ်ပါတယ်ခင်ဗျာ။လူငယ်ကြီးကြီးဆိုင်ပါတဲ့ကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ဒီနေ့အောင်ပါစေကျေးဇူးအများကြီးတင်ပါတယ်ခင်ဗျာတင်ပါမမျိုးဟုတ်ကဲ့မတင်ပါဘူးမျိုးခင်ဗျာမွန်ကြီးအောင်နေပါစေဘေးကင်းကြပါစေကျေးဇူးအများကြီးတင်ပါတယ်ဆူပေးကြဝင်းရံပေးကြဟုတ်ပါတယ်ခင်ဗျာကျွန်တော်တို့လက်ရှိကျွန်တော်တို့ live stream ကကြံချုံးရတယ်တော့ကျွန်တော်တို့ mission ဒီ campaign ပေါ့နော် campaign ရဲ့ရည်ရချက် target ဒီ30ရာခိုင်နှုန်း31ရာခိုင်နှုန်းကိုကျွန်တော်တို့ရပါတယ်ဒါကြောင့်မို့လို့ကျွန်တော်ရဲ့ campaign ကာလကိုကျွန်တော်တို့ထပ်ပြီးတော့စက်တင်ဘာ15ရက်နေ့အထိကျွန်တော်တို့တိုးထားပါတယ်တိုးထားပါတယ်အဲ့တော့ဒီ15ရက်အတွင်းမှာပေါ့เนาะကျွန်တော်တို့အခုလက်ရှိကျွန်တော်တို့ရဲ့တာဝန်ခံတွေ live တွေကျွန်တော်တို့ထပ်ပြီးလာပါလိမ့်မယ်ကျွန်တော်တို့ live တွေထပ်ပြီးတော့လှင့်ပေးပါလိမ့်မယ်အဲ့တော့အဲ့ဒီဟာလေးကြားလို့ရှိရင်လည်းကျွန်တော်တို့စီတာတွေကိုဝင်ရံပေးကြပါကျွန်တော်တို့ရဲ့အဲ့ဒီ live လှင့်တဲ့အချိန်ကတော့ဒါအားလုံးတွေ့လိမ့်မယ်ပေါ့เนาะကျွန်တော်တို့ပြည်သူ့တော်လှန်ရေးအင်အားစုရဲ့တာဝန်ခံပါပါတယ်ဒီအခုရန်ကုန် UGD ရဲ့တာဝန်ခံပါပါတယ်။ဒါသူတို့ကလည်းဒီကရှေ့ဆောင်ပြီးတော့မှအနောက်မှာကျွန်တော်တို့ရဲ့ PF အဖွဲ့ဝင်တွေပါပါတယ်။အဲ့ဒီ live လေးကြီးကြားလို့ရှိရင်လည်းကျွန်တော်တို့ဝင်ရပေးကြပါ။အခုလက်ရှိကြည့်ပေးနေတဲ့ရောက်စီတိုင်းရောက်စီတိုင်းကိုလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။အဲ့တော့ကျွန်တော်ညနေကြားလို့ရှိရင်ဒီလက်ရှိကောက်ခံရရှိထားတယ်ပေါ့နော်နိုင်ငံ live အလှူငွေရရှိမှုမှတ်တမ်းလေးလည်းကျွန်တော်တင်ပေးပါမယ်။အဲ့ကျွန်တော် mission တွေအကြောင်းလည်းကျွန်တော်တို့ပြောခဲ့တယ်ပေါ့နော်။အဲ့တော့အကြာကြီးတော့မဟုတ်ပါဘူး။အားလုံးရဲ့အချိန်လေးကိုလည်းကျွန်တော်တို့လေ့စားပါရစေ။ဒါကြောင့်မို့လို့ကျွန်တော်တို့ now live တင်ပါကျွန်တော်တို့ရဲ့ဒီတာဝန်ခံတွေနဲ့အတူတူပေါ့နော်။live တွေကျွန်တော်တို့ဖတ်ဆင်ပါမယ်။အဲ့တော့အဲ့ live တွေမှာကြားလို့ရှိရင်လည်းဖတ်ပြီးတော့ကျွန်တော်တို့ဝင်ရံကူညီပေးကြပါ။အခု campaign ကာလတိုးထားတဲ့အပေါ်မှာလည်းအားလုံးနားလည်ပေးကြပါလေ။နားလည်ပေးကြဖို့လည်းအဲကျွန်တော်မြစ်တာရက်ခံခြင်းပါတယ်ခင်ဗျာအဲ့တော့ဒီနေ့ကျွန်တော်ကတော့ပြန်ပြီးတော့နေကုန်းထုတ်ရရင်ကျွန်တော်ကတော့ cheetah operation ရဲ့ admin ဖြစ်ပါတယ် cheetah man လို့လည်းဒါကျွန်တော် page post တွေမှာဆိုလဲရေးလိရှိတယ်ပေါ့နော် cheetah man ဖြစ်ပါတယ်အဲ့တော့အားလုံးပဲကျွန်တော်ဒီ live လေးကိုကြည့်ရှိပေးတဲ့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ညနေကြလို့ရှိရင်ဒီ campaign ရဲ့ကြေညာချက်လေးတွေကျွန်တော်တို့ထပ်ပြီးတော့ထုတ်ပြန်ပေးပါမယ်ရရှိတဲ့ပုံမှန်လေးလည်းကျွန်တော်တို့ထုတ်ပြန်ပေးပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ရဲ့အဲနောက်ရက်တွေမှာတော့ပေါ့နော်ကျွန်တော်ရဲဘော်တွေကအခုကလုံလုံတဲ့နေရာလဲရောက်နေရတယ် live link ကိုလည်းသူတို့က live မှတော့ဒီနေ့ live ကိုသူတို့ပြောခိုင်းပေးဖို့ပါနော်ကျွန်တော်ကျွန်တော်တို့ဒါပေမဲ့ကျွန်တော်ရဲဘော်တွေမှာ inner line ရတဲ့နေရာကအရန်အခက်ခဲဖြစ်နေလို့အကြောင်းမဟုတ်လို့ကျွန်တော် campaign ရဲ့လည်းပြီးကနေဆိုတော့ကျွန်တော်ကပဲဂျာရီကနေဝင်ပြီးတော့တစ်ဆင့်ဆင့်ပေးတာဖြစ်သွားတယ်အဲ့တော့ now live တွေကျွန်တော်ချီတာတွေလာတဲ့အချိန်ကျရင်လည်းတည်တည်ဝေးရံပေးကြပါကျွန်တော်တို့အများကြီးကူညီပေးကြပါကျွန်တော်တို့ဖတ်ရှောက်ပေးကြပါလို့ပြောရင်းနဲ့ပဲ
အာကျွန်တော်ဒီ drive ဖေးကိုကျွန်တော်အဆုံးသတ်ချင်ပါတယ်ဆူတောင်းပေးတဲ့တယောက်စီတယောက်စီရဲ့အားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ကလည်းအားလုံးပဲမိဂကြီးတို့အားလုံးခေကင်းလုံခြုံပြီးတော့ဟာစီးပွားရေးအဆင်ပြေပါစေလို့လည်းကျွန်တော်တို့ဆူတောင်းပေးပါတယ်ခင်ဗျအားလုံးကိုကျေးဇူးအများကြီးတင်ပါတယ်နောက် live တင်မှာကျွန်တော်ပြန်တွေ့ကြပါမယ်ခင်ဗျ